ိုင်းနိုင်ငံမှာနှစ်နိုင်ငံသဘောတူညီချက်နဲ့အလုံးလုံးကိုင်နေကြတဲ့မြန်မာ၊ကမ္ဘောဒီးယား၊လာအို၊ဗီယက်နမ်ကရွှေ့ပြောင်းအလုပ်သမားတွေအတွက်ဝတ်ပတ်မဲ့အခကျင်းဝေကိုရှော့ချသတ်မှတ်မယ်လို့ထိုင်းအလုပ်သမားဝန်ကြီးဌာနကပြီးခဲ့တဲ့လ30ရက်နေ့ကအမိန့်ထုတ်ပြန်လိုက်ပါတယ်ဒီလိုရှော့ချသတ်မှတ်ရတာဟာထိုင်းနိုင်ငံထဲကိုအလုပ်လုပ်ကိုင်မှုအတွေ့ဝင်ရောက်လာသူတွေရဲ့ပြဿနာတွေရော့ပါစေရေးနဲ့တရားဝင်ဖြစ်ရေးရည်ရွယ်ပြီးလှုံ့ဆော်တာဖြစ်တယ်လို့လည်းဝန်ကြီးဌာနကပြောပါတယ်။အလုပ်သမားတွေအတွက်ပြည်ဝင်ခွင့်ဗီဇာကြေးကိုအရင်ဘတ် 2000 ကနေအခုဘတ် 500 အထိရှော့ချပေးမှာဖြစ်ပြီးယာယီနေထိုင်ခွင့်လျှောက်လွှာကြေးကိုလည်းဘတ် 1900 ကနေဘတ် 500 အထိရှော့ချပေးမှာဖြစ်ပါတယ်။မြန်မာအလို့သမားရေးဆောင်ရွက်သူတွေနဲ့ရွှေ့ပြောင်းအလို့သမားတွေကတော့ထိုင်းအစိုးရတည်းရဲ့အခုလိုဆောင်ရွက်မှုကအလို့သမားတွေအတွက်တရားဝင်ကုန်ကြစရိတ်များနေတာတွေကိုတစ်ဖက်တစ်လမ်းကရော့ပါသွားစေတယ်လို့သုံးသပ်ပြောဆိုကြပါတယ်။ဒီဥပဒေကလာမယ့်နိုဝင်ဘာလ10ရက်ဒါမှမဟုတ် 15 ရက်မှာစတင်အသက်ဝင်စေမှာလည်းဖြစ်ပါတယ်။ဥပဒေရဲ့တည်တံ့ကိုတော့၄နှစ်သတ်မှတ်ထားပြီးထိုင်းနိုင်ငံကိုနှစ်နိုင်ငံသဘောတူညီမှု MOU နဲ့အလို့လာလို့သူတွေအလို့လုတ်ကင်ခွင့်စာချုပ်တစ်ခုခုနဲ့လာရောက်အလို့လုတ်သူတွေအတွက်အားလုံးအကျုံးဝင်မှာလည်းဖြစ်ပါတယ်။နိုင်ငံရဲ့အလုပ်သမားစည်းကွက်ကိုတည်ငြိမ်စေဖို့တရားမဝင်အလုပ်သမားပြဿနာတွေရော့ပါစေဖို့နဲ့ကိုဗစ်အလွန်ကာလအလုပ်ရှင်တွေနဲ့အလုပ်သမားတွေရဲ့အခက်အခဲတွေကိုတစ်ဖက်တစ်လမ်းကအထောက်ပံ့ဖြစ်စေပြီးနိုင်ငံရဲ့အလုပ်သမားစည်းကွက်တည်ငြိမ်စေဖို့တရားမဝင်အလုပ်သမားပြဿနာတွေရော့ပါစေဖို့နဲ့ကိုဗစ်အလွန်ကာလအလုပ်ရှင်တွေနဲ့အလုပ်သမားတွေရဲ့အခက်အခဲတွေကိုတစ်ဖက်တစ်လမ်းကအထောက်ပံ့ဖြစ်စေပြီးနိုင်ငံရဲ့စီးပွားရေးတိုးတက်လာစေဖို့ရည်ရွယ်ပြီးအခုလိုလှုံ့ဆော်နာဖြစ်တယ်လို့လည်းအလုတ္တမဝန်ကြီးဌာနကပြောပါတယ်နိုင်ငံခြားသားအလုတ္တမများဆိုင်ရာစီမံခန့်ခွဲမှုဌာနရဲ့စည်ရင်းအချက်လက်တွေအရတော့ပြီးခဲ့တဲ့စက်တင်ဘာလ3ရက်နေ့အထိထိုင်းနိုင်ငံမှာနိုင်ငံခြားသားအလုတ္တမ2,630နီးပါးရှိနေပြီးအလုံးလုံးခွင့်ပါမယ့်အတွက်လျှောက်ထားသူတွေက1,000နီးပါးရှိနေတာပါရှင်ကျွန်မညညလွင်ပါ